covid-19 ပေါ်လေလုနာတနေ့တက်တနေ့များပြလာပေမဲ့ရွေးကောက်ပွဲကိုရွှေ့ဆိုင်းဖို့မရှိသေးဘူးလို့ရန်ကုန်အနောက်ပိုင်းခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဌဥက္ခမောင်ဝင်းကပြောပါရတယ်။ရွေးကောက်ပွဲကော်မရှင်ဟာမဲဆွယ်စည်းရုံးပွဲပေးကြတာပြည်ပကြိုတင်မဲတွေကိုလက်ခံဖို့ပြင်ဆင်နေတာဆတဲ့လုပ်ငန်းတွေကိုဇက်တိုက်လုပ်နေတယ်လို့ဆိုပါရတယ်။ social distancing ဖြစ်အောင်မဲရုံတွေထပ်တိုးတာမျိုးလုပ်ရလိမ့်မယ်ရွှေ့တော့မရွှေ့တော့ဘူးလို့ဥက္ခမောင်ဝင်းကပြောပါရတယ်။တဖက်မှာလည်းစက်တဘာ25ရက်မှာ အထွေကရက်ကြီးကော်မရှင်အဖွဲ့ဝင်တွေကိုကိုဗစ်ကာလအထူးတင်နန်းပေးဖို့အစည်းအဝေးကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ကရက်ဆိုင်ထားပါတယ်။ဒါအပြင်ဒီကနေ့စက်ပတ ember 9ရက်မှာပြုလုပ်မဲ့ပုံမှန်တင်းစားရှင်းလင်းပွဲကိုလည်းဖြတ်သိမ်းလိုက်ပါတယ်။တင်းနန်းတွေတင်းစားရှင်းလင်းပွဲတွေကိုဖြတ်လိုက်ပြီးမဲ့ပြည်ပအကြိုတင်မဲတွေကိုတော့စက်ပတ ember 12ရက်နောက်ပိုင်းမှာပြည်တော်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံသားရွေးဝန်ကြီးဌာနစီကနေလက်ခံရယူဖို့ရှိနေပါတယ်။ပြည်ပအကြိုတင်မဲတွေကိုလက်ခံဖို့ တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကခရိုင်အဆင့်အရာရှိတွေဟာစက်တင်ဘာ17ရက်ကျရင်နေပြည်တော်မှာကွာရန်တင်းဝင်ပြီးဓာတ်ခွဲနမူနာစစ်ဆေးကြရမှာပါရှင်။